အားလုံးပဲမင်္ဂလာပါရှင်ချို Cooking Channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့လွယ်ကူရိုးရှင်းပြီးတော့စားလို့လည်းကောင်းတယ်ငပြားကြီးကြော်လေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်မြုပ်သီးအကျန်းပတ်တွေကိုကျွန်မကနေပြီးတော့ကြက်သွန်ပြူတွေနဲ့ရောပြီးတော့ရေလေးနည်းနည်းထည့်ပြီးတော့ကြိတ်ဆက်ထဲမှာရောပြီးကြိတ်ထားပါတယ်ရှင်ပြီးလို့ရှိရင်တော့အိုးအပူပေးပါမယ်အပူပေးပြီးတဲ့အခါမှာစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့စနွင်းထည့်ပါမယ်ရှင်စနွင်းထည့်ပြီးရင်တော့စောစောကကြိတ်ထားတဲ့ငရုတ်ပြီးတွေကိုထည့်ပါမယ်ရှင်ငရုတ်ပြီးထည့်ပြီးရင်တော့ဝေပေးပါမယ်ဒီလိုနည်းနည်းများလေးထည့်ပါအဲ့လိုမှုပြီးသွားရင်တော့ဇွန်ကြောက်လေးတွေထည့်ပါမယ်ဇွန်ကြောက်မှုတ်လည်းထည့်ပါမယ်ရှင်ဇွန်ကြောက်အရင်ဆုံးထည့်ပါမယ်ပြီးရင်တော့ဇွန်ကြောက်မှုတ်လေးလည်းထည့်ပါမယ်ပြီးရင်တော့မှုပေးပါမယ်နည်းလေးကြက်အောင်မှုပေးပါမယ်ရှင်မှုပေးပြီးရင်တော့ကျွန်မငပြားရည်ထည့်ပါမယ်ကျွန်မတော့ငပြားရည်ရွှေလေးငပြားရည်သုံးပါမယ်ငပြားရည်ထည့်ပြီးရင်တော့စားလေးလည်းနည်းနည်းထည့်ပါမယ်အငန်တက်လေးရအောင်လို့ပါပြီးရင်တော့ချိုမုတ်ထည့်ပါမယ်ရှင်ချိုမုတ်ထည့်ပြီးရင်တော့ကျွန်မနှံ့အောင်မှုပေးပါမယ်ဒီလိုမှုပြီးသွားရင်တော့မြုပ်ပြီးရေလေးပေါ့နော်မြုပ်ပြီးစောစောကကြိတ်ထားတဲ့ဒီဆက်ကရေကျင်းထားတဲ့ငရုတ်ရေလေးနည်းနည်းလေးထည့်ပေးပါမယ်ရှင်ဒါမှသာဒီငရုတ်သီးတွေကနူးလေးနဲ့ပို့ပြီးတော့စားလို့ပိုကောင်းပါတယ်အဲ့လိုမှွေးနေပဲရေလေးခမ်းသွားပြီဆိုရင်တော့အလွန်ရတာကောင်းမွန်နဲ့လွယ်ကူရိုးရှင်းတဲ့ငပြားကြီးကြော်လေးတစ်ခွက်ရပါပြီရှင်